นางอยู่อ่ะนี่กูไปรอผิดแหละธันวาคมละ15ရက်นี่กูอซวยยงไปเยอะผิดเตียวินตําแม่ไปโหด้วยนางตายินดาฤาต้องสู่ไล่ไปได้อุทุนนติงก็ไปโหดาบะครับเนี่ยตําแม่ในคําว่าเจอเรียปีเกเรโนเวมา28ရက်นี่ก็นี่ดีเซมเบอร์1ရက်นี่ที่คันนี้မြို့มานางหลูမျိုးတွေရဲ့အမျိုးသားညီလာခံကိုကျင်းပခဲ့ပြီးနာဂရောရနေတကူဖွဲ့တော်နေကိုအစိုးရရုံပိရဲ့ဖြစ်တတ်မှတ်ပေးဖို့အပါအဝင်အချက်တော်တော်များများကိုတောင်းဆိုခဲ့တာပါဒီညီလာခံရဲ့ဆုံးဖြတ်ချက်တွေနဲ့ပတ်သက်ပြီးဒီဇင်ဘာ9ရက်နေ့ကရန်ကုန်မြို့မှာလည်းသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်နောက်ပိုင်းမှာဆိုရင်လွတ်လပ်ပြီးနောက်ပိုင်းမှာနေနေပိုင်းခြားကိစ္စတွေနိုင်ငံရေးရည်ချက်တွေနောက်နောက်ဆုံးပြောရင်တော့ဒီဖက်ဒရယ်နဲ့ပင်လုံညီလာခံကိုအများကြီးခြေပြုပြီးတော့တွန်းလာခဲ့တဲ့အခါမှာနာဂရီကျတော့ဒီပိုင်းကိစ္စတွေကိုကျွန်တော်တို့ကဟိုတည်တယ်ဝင်ဘာမှမပြောဆိုခဲ့ကြဘူး။ဘခင်ချင်းတဲ့တခုမှကျွန်တော်တို့နာဂလူမျိုးတွေရဲ့အနာဂတ်ကိုဘယ်လိုပုံစံနဲ့ပုံဖော်ပြီးအပြုတဘောဆောင်တဲ့ရည်တည်ချက်မျိုးနဲ့ဒီတိုင်းပြည်မှာနေထိုင်သွားမလဲဆိုတဲ့အားလေးတခုကိုကျွန်တော်တို့ပုံဖော်ကြဖို့ဆိုတဲ့ရည်ချက်လေးတွေပေါ့နော်။နာဂလူမျိုးတွေထဲမှာမျိုးနယ်စုတွေများစွာကွဲပြားနေပြီး၅ရက်ကြာကျင်းပခဲ့တဲ့ညီလာခံမှာတော့နာဂလူမျိုးတွေရဲ့အနာဂတ်ကိုဘယ်လိုပုံဖော်မလဲစတဲ့အချက်တွေကိုဆွေးနွေးခဲ့ကြတာပါ။ဆိုဒီလိုမျိုးလူမျိုးတွေမျိုးနယ်စုအတီးဒီအကုန်လုံးတစ်ခါမှအဲ့လိုစုံပြီးကျွန်တော်တို့ဟာမစုံတွေ့ခဲ့ကြဘူးဘယ်လိုဒီလိုညီလာခံကြီးတစ်ခုမှအတူတူစုံပြီးကျွန်တော်တို့ဘဝတစ်ခုကိုဘယ်လိုတည်ဆောက်ကြမလဲဆိုတော့ကိုယ့်ရဲ့အနာဂတ်ကိုထိုင်ပြီးတော့ဆွေးနွေးကြတဲ့ဟာမျိုးတစ်ခုကကျွန်တော်တို့အတွက်ထူးခြားတဲ့အမတ်တဘယ်လိုခေါ်လဲသမိုင်းဝင်တဲ့ရွေးပြောင်းတစ်ခုလို့မြင်တယ်လေနာဂလူမျိုးတွေဟာချင်းပြည်နယ်အပါအဝင်အိန္ဒိယနိုင်ငံဘက်မှာပါနေထိုင်ကြပြီးခန့်မှန်းလူဦးရေ၄%ကရှိနေပါတယ်နာဂနိတကူဂျိုးရပွဲတော်ကိုတော့နိစင်ဇန်နဝါရီလအရောက်တိုင်းစကိုင်းတိုင်းဒေသကြီးမှာရှိတဲ့ခန်းဒီလေရှိလဟဲနဲ့နောင်ရင်မြို့နယ်တွေမှာကျင်းပကြတာပါတကူပွဲတော်ဟာအတွေ့အကြုံတွေကိုဖလှယ်ဖို့နဲ့လာမယ့်နှစ်သစ်မှာတွေ့ကြုံနိုင်တဲ့အခက်အခဲတွေကိုတိုးတင်ဖြေရှင်းဖို့အတွက်ရည်ရွယ်ကျင်းပတာဖြစ်ပါတယ်ကျွန်တော်ထွန်းထွန်းသိမ့်ပါ